ဟေးပောက်ကြနေတယ်သူများသူများအလုပ်လုပ်နေတဲ့အချိန်ဩရှိရလို့ပေါ့ပြီးမှပြန်ကြည့်ဟာမင်္ဂလာပါဘူတန်ကနေနှုတ်ဆက်လိုက်ပါတယ်ရှင်ဟာကျွန်တော်တို့ဘူတန်ပူနာခါမြို့ကိုရောက်နေအောင်ဘာလို့အခုဒီကနေပြီးတော့မှအိပ်ပြီးတော့နောက်တစ်မြို့ဆက်သွားတော့မလို့ပါအရှိဟုတ်ပြပါဗျာ။အဲ့တိုက်ကြည့်လို့ခုလာ။မင်း။ဟုတ်ဖေးဖေးရမှာ။ဟဲ့။ဟာဘူတန်ရဲ့ပူနာခါမျိုးပေါ့နော်။ဟိုဟာဟိုဒီလိုရှေ့တဲကနေခဲ့တဲ့သင်ပူးလို့ဘာလို့လို့မျိုးသူကမျိုးကြီးတော့မဟုတ်ဘူး။သူကသူ့နိုင်ငံမှာနည်းနည်းမျိုးလေးလို့ပြက်မှာ။ကျွတ်တော့ကျက်တယ်ပေါ့အိမ်နေက။ကတော့တနိုင်ငံလုံးကတော့တောင်နေကြီးပဲဒီမှာနယ်မြို့မလို့တောင်ရှိနေရတော့မဟုတ်ဘူးသူကတနိုင်ငံလုံးကတော့တောင်ကြားမှာကြီးပဲဒါပေမဲ့ဟိုကရှင်းရှင်းလေးဖြစ်နေကင်မရာဘလို့ပြောင်းရရဲ့အင်းရှင်းရှင်းလေးဖြစ်နေအော်ဒီမှာကသူကမြေပြန်းဆိုတာမရှိဘူးတောင်ကြားနေရပဲရှိတာအော်တော့အိမ်ဒီပါလေးစောက်မယ်ဆိုလို့ရှိရင်လဲတောင်ထိပ်မှာဆောင်းရင်ဆောင်းဆောက်လို့ရှိရင်ဒီတောင်ကြားထဲမှာပဲဆောက်တာပေါ့နော်။အော်ဒီမှာဆိုလို့ရှိရင်မှာလာတောင်ကုန်းနေတောင်ကုန်းနေတောင်ကုန်းနေပဲ။ကုန်းထိပ်လေးတွေဂျားလေးတွေထဲမှာလိုက်နေရတော့။ဟင်း။ဒီမိမကဲ။မန္တရာကြီးတို့ကိုတဲနေတဲ့ဟိုတယ်ကဒီတောင်ကုန်းလေးပေါ်မှာစင်မင်းဖြိုးတဲ့ခေါ်ပေးလိုက်ပါပဲ။ဒါကြီးတို့တဲနေတဲ့ဟိုတယ်လေး။ view တော့အရမ်းလာတဲ့တောင်ကြီးမှာ။ญาติโอรุกะဒီမှာဟာဗောနော်ခွန်ရှစ်လောက်ရှိတယ်အဲညာဘက်ဆိုလို့ရှိရင်တုံညာအောက်တော့ရောက်တာဗောနော်ဟာဒီကောင်ကခုနမျိုးတော်ထက်ကိုအမြင့်ပြီတထောင်လောက်နှိပ်တဲ့ခါကြတော့ญาติโอรุกะဒီမှာနည်းနည်းပို့နှွေးတယ်ဗောနော်သူနှွေးတယ်ဆိုပေမဲ့လည်းနှွေးလို့မပါနဲ့ဖွက်လို့မရအောင်နှစ်ထပ်တော့ကွာကွာလာပဲအဲပြီးရင်ဘို့ဗောလဲဟိုဘက်မှာကြတော့ညာဘက်ဆိုလို့ရှိရင်ဒါအေးရဘယ်တော့အေးအေးဗောနော်အော်ဟိုအမဖြစ်ဘူးဗျာဟိုမြင်မြင်ဝဲအမြဲကြည်လင်နေရပဲအေးမြူမစပိတ်ဘူးเนาะထိုးစားတာပိတ်တာတို့ပါအောင်ကြောင့်ဖြစ်အမြဲကြည်လင်နေဗျာဘာမှလဲတဲ့ဘူတန်နိုင်ငံဒါအခါမြို့မှာပါအားလုံးပြောပြောနေကြတဲ့ဘူတန်နိုင်ငံမှာရှင်မာလီတို့နေတဲ့နေရပုံစံလေးတွေကဒီလိုမျိုးလေးတွေမှာကြည့်တို့အိမ်လေးတွေကြီးပြတ်ဟဲ့လိုက်ကဇွန်းဆွဲလို့မရလားလှည့်ရကြအိုးအော်ဇာတ်ဟောရပါလေယောက်ျားရတယ်ชุยหายอ่ะจ๊อกเสียยีเฮ้มาดิล่ะเอ๊ะๆตรุณีไอ้เลี้ยดิอ่ะไอ้ตองช้าเลี้ยดิมาณีราดิมาจะโลไอ้เลี้ยดิอะเวยี้เว้ยอะล่ะดิซ้นหลานซอยท่าล่ะเออตรุณีอ่ะบลูเว้ยพี่ต้อมาเว้ยพี่เนี่ยမျိုးมาเว้ยพี่ไอ้เนี่ยกองลงอ่ะอคันขั้นนี่เว้ยอยากรู้นี่ดิดีเนี่ยลิบ่อืมเปียมาเอ๊ะมาตุ่ล่ะถ้าဆိုလို့ရှင်နောက်ถ้ายักกั่วเลี้ยตะคู่โลผิดตัวมะล่ะไม่เตะดิมาดิအဲ့လိုကြိုးတူကြက်တဲ့လေးတွေပဲနေရအဲ့လိုလေဟဲ့လုတ်ကြပါအောင်ညစုလို့ရတယ်ဒီဘက်ဆက်လိုက်အဲလိုက်ဆုံးမဆွတ်တယ်လို့ကြက်ထာနေရအဲ့ဒီနေ့ဟာဒီမှာတခုရောလေသူကလုံးဝမြေပြန့်ဆိုတဲ့နေရာလုံးဝမရှိဘူးအဲ့တော့ဘာဖြစ်လဲဆိုတော့ကားပေါ်တက်လိုက်ပြီးဆိုတာနဲ့နှစ်စက္ကန့်ချာတစ်ခါလောက်ကိုကြွေတာအဲ့မှာမရီပွင့်ဖြူပါပါလဲဆိုတော့ရန်ကုန်မှာအလုပ်ဟုတ်ပါဘူးဘာမှမလုပ်ပဲမဲ့ဒီမှာဈေးလာရောင်းနေဘာရောင်းလဲဆိုတော့ဆံပြုတ်ဆံပြုတ်ရောင်းဟာမခံစားနိုင်ဘူးကိုလည်းဟဲ့တသက်လုံးကားစီးလာတာမှာကားတော့မမူးတက်ဘူးဒါပေမဲ့ဘူတာမှာကားတော်တော်မူးတယ်ပေါ့နော်လူကလည်းကြာကန့်ကန်တာအထင်မှာဟုတ်ဟိုကလုံးဝလေ20စက္ကန့်မဟုတ်တော့30စက္ကန့်တကွေပဲတေးကြတယ်50စက္ကန့်မဟုတ်ဘူးတစ်ချင်းကွေရာကြပြင်ရေးမလားကားရေးရေးအဲ့လိုမျိုးကကွေရာဒီဘက်ကွေလိုက်ဟိုဘက်ကွေလိုက်ဟိုဘက်ကွေလိုက်နဲ့အာခဏခဏကားရက်ခိုင်းရတယ်မရတော့ဘူးမရတော့ဘူးဆိုပြီးရက်ခိုင်းပြီးလို့ရှိရင်ကားပေါ်လူတွေပြေးစီးပြီးရောရောဆိုတော့ပြင်ပြုံးကားပေါ်ပြန်တက်အာဒီနေ့ခီးဆိုလို့ရှိရင်လည်းရေတို့ဟိုလောက်ကြာမယ်တဲ့အာဒီပူနာခါကနေပြီးတော့ပါရိုကိုသွားမှာ3နာရီလောက်ကြာမယ်ဆိုတော့တေးပြီးနည်းနည်း1နာရီလောက်ကြာတော့အကုန်ဆင်းလာပြီးသွားရအောင်တက်တက်ပဲကြဟိုဟာလေးသွားယူတယ်အာရတယ်သွားခုဒီမာလေးဘူတန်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 တော်တော်တော့အေးချမ်းတဲ့နိုင်ငံမှာဂျီနိုင်ငံလာတာဘယ်လိုမျိုးလဲဆိုတော့တိုင်းမရှင်းနဲ့လीတိုင်းမရှင်းနဲ့ဘယင်ခစ်ကိုပြန်သွားရတယ်လို့ပေါ့နော်ငါရင်ပြမယ်အဲတိလာသူတို့လူမျိုးတွေအကုန်လုံးဟာ
အဲ့လိုမျိုးရိုးရအဝယ်စားနဲ့ပဲနေတာဒီလိုမျိုးအပြင်အဝယ်စားနဲ့ဆိုလို့ကိုယ်တွေပဲရှိတယ်။အမတော်ဆီအမတော်ကင်မရတဲ့တာမတော်လို့အဲဒါကြီးတို့ရဲ့ guide အဲဒါတော့ထိုင်းရကျမတငယ်ချင်းငယ်တငယ်ချင်း200ငယ်တငယ်ချင်းမပိုက်ဆက်ပြီးဆက်ပြီးကြောင်းไอ้ๆโหยๆๆอ๋อยายแม่ตะด้านนี้เหรอยายมาป่าวป่าวล่ะเป้ๆแม่มาจ้วยป่วยไปอืมอัลลาชิมะป่าวยี้ป่าวล่ะအဟုတ်တယ်ဟုတ်တယ်ဟဲ့ယောက်ျားအခန်းထဲမှာပစ္စည်းသွားသိမ်းတာကြာယောက်ျားကိုအခန်းသိမ်းခဲ့တာဘောကနှစ်ထည့်ထားခဲ့တယ်အော်ကဲကဲဒီယောက်ျားကတော့ဟုတ်လေ तू ကမင်းသားစားနေရလေကျွန်တော်အထုပ်88သိန်းတော့ဟောတယ်လားခါကြောက်ကြံပါဘောဟုတ်လေမလားမင်းသားစားရတယ်မင်းဟုတ်လေနင်ငါ့ကိုထောက်ဝိုင်းမသိပေးဘူးကိုသွားလို့မကိုသွားလို့မဆိုပြီးတော့သွားရလေနင်ဝိုင်းမသိပေးရလေမင်းကတထည့်ပေးရကြတထည့်ရငါ20လို့ယူရမယ်သွားနင်းနေသွားတက်တက်မဲ့ဟိုလေနာမည်ပြည့်အောင်လာမလုပ်နဲ့ပေးညာမကြည့်ကြပါအောင်အမလေးသူပဲတော်ပါရဲ့ပေါ့လေလုံနေတာခရက်ကအဲ့လိုဟာမနဲ့လားညနေလားဒါမနဲ့ရောရောမြန်မာနိုင်ငံနဲ့မကွာဘူးဟိုကပဲကွာတယ်ငါတနာကြီးအတိပဲကွာတယ်မှလေးပြမယ်အဲခဏခဏကောပေါ့ကဲမလေးဟိုတော့ဟိုတော့တော့ကောအောက်ကမှာ။ဟုတ်ကဲ့မရှောင်းရှောင်းဟမ်းလူတွေ shock ကြီးလို့။ဒီမှာမှာတာဒီမှာမဟုတ်ဘူးပို့မိပို့လည်းနေ။အဲအကကြရတယ်ထင်တယ်ညာကြရတယ်။အဲဘူတာနေဘူးမအဲ့လောက်မရောအောင်နော်။နင်ပါဆုံး။ကားတော့ကားကြရတယ်။ဘူတာနေဘူးမအဲ့လောက်မရောအောင်။ဟာသူ့နိုင်ငံကလေထူးကြရတယ်။အားကြီးလိုက်မှာ။နောက်မှထူးတင်လိုက်လေကြာတင်တော့လေ။ဟာတရောင်းစားမရှိဘူးပတ်စံတောင်းစားခွင့်မရှိဘူးတို့နိုင်ငံမှာတော်တော်မျက်စိချုပ်တတ်တာမနေ့ကဟိုတယောက်ကကားပေါ်အတက်ကိုအလိုပဲပြေးပါပြေးပါဆိုလာလို့လာလို့တော့ထုံးစက်တိုင်းပြေးမအာမဟုတ်မိတ်ကအိတ်ထဲမှာမိတ်ကအေးရရရှာလာမကိုထုံးစက်တိုင်းပဲကိုရင်မြန်မာတွေရကြတော့တနာတက်တယ်လေပြေးကြတာဗောနော်ပြေးကြတော့အာတို့ဘူတန်ဂိုက်ကနေပြီးတော့no no no လေမပေးရဘူးလေဟဲ့လိုမျိုးလေဘာမှလို့ပြောတာဟုတ်ဘူးလေအေးသူကတော့အင်္ဂလိပ်လိုပြောတာပေါ့ဟဲ့ငါပြန်ပြောတတ်တော့လို့ညနေမပေးရဘူးလေသူတို့နိုင်ငံမှာတဲ့ဒီလိုမျိုးပေးဖို့ဘာမရှိဘူးဆိုလားပေးခွင့်မရှိဘူးပေါ့ကွယ်ပေးခွင့်မရှိဘူးလေ policy ထုတ်ထားတယ်လူတွေကတောင်းစားခွင့်မရှိဘူးပဲအာဟမ်ဒါဆိုလို့သူသူ့ကိုတောင်းစားနေရအေးမယူတာမဟုတ်ဘူးလေဒါတွေးလို့ရှိရင်အေးယူလိမ့်မယ်တဲ့သူကဘာလို့လဲဆိုတော့ဘယင်ကသူကတစ်နှစ်တစ်ခါတန်းတိုင်းပြည်လုံးသူကတိုင်းငံလှည့်လှဲတဲ့နေရာတိုင်းပေါ့လေပြီးတော့မှလူတွေအဆင်ပြေရလားမပြေရလားမေးတယ်မေးပြီးတော့မှအဆင်မပြေဘူးဆိုလို့ရှိရင်သူကအာသူဟောပြီးညီနေဖို့နေမြင်နေရပေးတယ်ပြီးလှုပ်ရှားဖို့အလုပ်တွေပေးတယ်ပေါ့နော်အဲ့လိုမျိုးလှုပ်ပေးတဲ့အခါကျတော့ဒီမှာတောင်းစားတဲ့ဟာကိုလုံးဝလုံးဝမကြိုက်ကြလုံးဝခွင့်မပြုဘူးခွင့်မပြုအာသူကဘာလို့တောင်းစားသူတို့ဘူတန်လူမျိုးမဟုတ်ဘူးတဲ့ဒါတခြားနိုင်ငံကနီပေါ်တဲ့နီပေါ်ကလာတဲ့လူတဲ့ဒါတွေ့လို့ရှိရင်လည်းအေးအေးယူခံရမှာပြီးရင်လည်းဒီလိုမျိုးပတ်စံမပေးရဘူးမူးတော့မူးနေသေးရအေးတဲ့မူးနေတာတဲ့မူးနေလို့တဲ့လိုက်တောင်းနေတာတဲ့ဆိုပြီးတော့ပြောတော်တော်လေးတော်တော်လေးဟုတ်ကောဟိုတကယ်ကိုပုံမြင်တဲ့နိုင်ငံပဲဒီလိုဒါမျိုးတွေကဟိုပုံမြင်တဲ့မှာပဲကြားဘူးတာမျိုးရာဇဝင်တွေပဲရှိတာမျိုးတကယ်ကြီးလက်မြင်မြင်ရတာမျိုးဒါပုံမြင်လေးပါတကယ်ကြည့်ခွေးရတော့ခင်လာတာလေးဘယ်လိုမျိုးကြိုက်ဆုံးနိုင်ငံနဲ့ဟုတ်တယ်ဒါသူတို့အေဂျင့်နဲ့ဆိုတာနည်းနည်းတော့တော့ကိုရီးရွာတဲ့လူတွေကြွမဖြစ်ဘူးမာကြီးဆိုရှေ့ဒီမှာမဟုတ်ဘူးလေမွေးကြရမွေးကြရဒီနိုင်ငံမှာမွေးလာရဲဆိုရင်တော့ပြီးသွားပြီလေသူအတိုင်းပဲနေတတ်သွားမှာလေဒီဒီရောက်မှတော့ဒီနိုင်ငံပြောင်းနေမလားဆိုရင်တော့တလားနှစ်လားအပြင်တော့ဘဲပို့နေနိုင်မလဲဟဲ့စီတီမတ်သွားချင်တာနေချင်တိုင်းနေလို့လည်းမရဘူးတရက်နေတရက်တရက်နေအောင်ရိတ်မှာကောင်းကောင်းပြီးသွားတရက်ကလေးတော့ပို့နေလို့မရဘူးဒီမှာဒီမှာအရှန်စီကန်ကြည့်ပြတအား restrict ဖြစ်တာကွယ်ကြောက်စရာကြီးတစ်ခုတရက်နေမယ်ဆိုရင်လ
ိုင်ငံခြားသားတယောက်ကဒေါ်လာ200-250ကြာအောင်လိုက်ဒီ passport လိုက်ပေါ့နော်အတူရဲ့ fee ရှိမယ်ပြီးရင် hotel ကနေပါနဲ့ဆိုရှင်တယောက်အနည်းဆုံး minimum 200-250ဆိုလို့ standard ကြာပေါ့နော်ဒီထက်ပိုပြီးတော့မှ3ညနေဆိုလို့ရှိရင်ဒီမှာဒေါ်လာ1800တန်းအဲတညဒေါ်လာ1800ပေးရတဲ့ hotel တွေရှိတယ်ကိုဘလောက်3နာရီအဲလုံးဝတကယ် special ပေါ့နော် international set me ရှိကြလို့ဆိုပြီးတော့မှနိုင်ငံတကာစားသောက်ဆိုင်တွေ5 star restaurant တွေပိုင်းကြပါပေါ့ 5 star hotel တွေတကယ် restaurant တွေမရှိဘူးလားဆိုတော့အကုန်လုံးရှိတယ်ဒါပေမဲ့ तू Bhutan culture နဲ့ तू ਆ miss လုပ်လိုက်တဲ့ခါကျတော့ဟိုပုံစံပြောင်းသွားတယ်လုံးဝ तू culture ကတော့လုံးဝမပြတ်ဘူးအကုန်လုံးကရိုးရွားဝတ်ဆောင်ပဲဝတ်တယ်ရိုးရအိမ်နေနေပဲနေတယ်သူကချာတော့လုံးဝတော့ထိလို့မရအောင်ပြီးရင်ပိုနေလို့မရဘူးပေါ့နော်ရက်နဲ့တွက်ပြီးတော့နေရတာဆိုတော့ဒီနိုင်ငံကိုခြေမချခင်နေတာပတ်စံအရင်သူတို့ပေးထားတာကျွန်တော်ခိုင်းဆိုလို့ရှိရင်နှစ်ယောက်တည်းထွက်သွားခြင်းတာမျိုးပဲရှိရပါတော့ဟိုဘက်ထွက်သွားဒီဘက်ထွက်သွားဟိုဘက်စကားတစီဒီဘက်စကားတစီမရအောင်သူတို့ဒုကိုင်းမပါပဲနဲ့မရအောင်ညာဘက်ဈေးတော့ဝယ်တော့မှခိုင်ခိုင်းလိုက်ပေးတယ်မမကွန်ပလိန်မတက်ဘူးညာဘက်ဈေးတော့ခြင်းနဲ့ရရလိုက်ဖို့ပေးတယ်သူဈေးဆိုင်ကိုသူအနောက်အနေလိုက်လာတယ်သူရဲ့ကားမောင်းနဲ့အဲ့သူရဲ့လမ်းလျှောက်ကြီးတော့လမ်းလျှောက်သွားတော့လိုက်လာပေးတယ်အော်လိုအပ်တာရှိရင်တော့ဝင်ဖြည့်ရှင်းပေးတယ်အပြည့်ဈေးစစ်လို့မရဘူးမှာဈေးစစ်လို့မရဘူးပြီးတော့ဈေးလည်းတိတ်ရောင်းကျင်တယ်သူတို့ပတ်စံအောင်မမတ်တာကွယ်သိလားဈေးလည်းတိတ်ရောင်းကျင်ပုံမပေါ်ဘူးလားမနေ့ကအေးဘူတန်ဝတ်ဆောင်သွားဝယ်တာတော်တော်ဈေးကြီးရကွယ်ဘယ်လိုမျိုးနည်းနည်းလေးပဲဆက်နည်းနည်းလေးနဲ့ဝယ်လို့မရဘူးပေါ့နော်အပေါ်စားမရှိဘူးလားလို့ကောင်းမေးကြည့်အောင်ပေါ့နော်ရှိဘူးအိန္ဒိယမှာဆိုလို့ရှိရင်ကွာတထောင်ပြောမှာလား900ဖန်စလိုက်ပါရိုင်းမခံရအောင်ဒီမှာအဲ့လိုသွားလှုပ်လို့ရှိရင်တော့ကြောင်ဟိုလေးပြပါအောင်ဒီလေးပြပါအောင်ဆိုတော့သူတို့အဲ့လောက်ကြည်လည်းမဟုတ်ဘူးလူချင်းယူမလို့ချင်းနေအဲ့လိုပဲဒါဘလောက်လဲဆိုလို့ရှိရင်1000ဆိုလို့ရှိရင်အာရှော့ဆိုဒါရှော့တာပြီလားအဲ့လိုပဲဟိုဟာဝတ်ဆောင်တစ်စုံဆိုလို့ရှိရင်ယောက်ျားလေးဝတ်ဆိုရင်ဟိုလောက်ကြ4000ကျော်လောက်ကြသူတို့ပတ်စံ4000ကျော်ဆိုတော့3600တသိန်း6000လောက်ကြမိတ်ကလေးဆိုလို့ရှိရင်တော့3000ဝန်းကျင်လောက်ကြပါတော့နော်သိန်းဝန်းကျင်အဲ့သူတို့အင်ကြီးကတော့အကြီးကြီးနော်ခေါင်းဝင်လေးတွေယောက်ျားလေးလည်းခေါင်းဝင်နဲ့ဘယ်ဘူတို့ကိုရီးယားကားတွေကလည်းနန်းတွင်ကားတွေကလည်းဝစားနေတဲ့အကုန်လုံးအဲ့လိုသွားအဲကောမလီဖက်လိုက်ပါအောင်မအဲဘိုင်းနာသွားလीသွားချင်ပြီးမကားပေါ်ရောက်တော့မှာဖြစ်အောင်မအဲခုတစ်ခါဖြစ်မဖြစ်ပါဘူးခုမှကားမထွက်ခင်ယောက်ျားကလည်းမင်းပြောထားလိုက်မယ်တို့အဲ့ဒါလေးလိုက်ယူပါပေးရမလားရော့ပါဘူတအခုဆိုရင်တော့အင်တာတက်ချင်လို့သွားတဲ့စိတ်ရွှတ်လိုက်ရင်တွေ့မြင်ရမှာဖြစ်ပါတယ်အော်နောက်တစ်ခုကလည်းရှိုးနိုင်ငံမှာအခုကယူကဥစ္စာကုန်ခံပြီးလာတယ်ပေါ့လာပြီးတော့အခု vlog ရိုက်တယ်ပေါ့ vlog ရိုက်ပြီးရင်ကိုကဒီ vlog တွေကိုမြန်မာနိုင်ငံလူတွေပြန်ပြမယ်ပေါ့နော်တိုင်းတာတစ်ခုထိပဲရတယ်နေရာတိုင်းနေရာတိုင်းမှာကင်မရာယူလို့မရရိုက်လို့မရမြောက်ကိုရီးယားလိုပဲမြောက်ကိုရီးယားနဲ့အမိပိုင်ကောင်းပိုင်ပေါ့နော်ဒါပေမဲ့သူတို့ကစိတ်ချမ်းသာတဲ့စိတ်ချမ်းသာတဲ့လူတွေပေါ့စီးကအဲ့လိုမျိုးတရံတော့အကုန်လုံးနေရာထဲမှာတင်းကျပ်တယ်သူတို့ကတကယ်ကပောင်းမှာစိတ်ချမ်းသာဆုံးလူတွေနဲ့အပျော်ရွှင်ဆုံးလူသားတွေပေါ့လေတခါတခြားကဘာတစ်ခုရောက်နေတယ်လို့ပဲဘူတန်မှာရှင်ဘူတန်နိုင်ငံမှာအေးလိုက်တာခိုက်ခိုက်ကိုတော့အာတနေရာရောက်ပြီဆိုလို့ရှင်သူ့ရဲ့အဝင်းဝါးရတယ်အပြင်ဘက်ရတယ်သူတို့ရဲ့ဖျားတောင်ဗီဒီယိုပေးမရဘူးဖျားလည်းဝင်ဖူးရမယ်ဖျားကြောင်းဆောင်လည်းဟိုဝင်တော့မယ်ဆိုလို့ရှင်ဖုန်းပိတ်ရတယ်ကင်မရာပိတ်ရတယ်ဓာတ်ပုံလည်းမရိုက်ကြအောင်ဗီဒီယိုလည်းမရိုက်ကြအောင်နော်ဘယ်ဖျားကိုမှမရိုက်ကြအောင်အပြင်ဘက်ပဲရတယ်ဘူတန်သွားရင်ဘလောက်ကုန်မလဲဆိုတော့ယူရိုကအခုရွှေကိန်းကြီးတိုးနေလာတာတိုးနဲ့မဟုတ်ဘဲနဲ့ကိုယ့်အကူလုံးဝဝင်လို့မရအောင်လုံးဝသွားလို့မရအောင်သူတို့တွေကတိုးကုမ္ပဏီတွေနဲ့ပဲချိတ်ဆက်ပြီးတော့ဒီတိုးကတက်လာတဲ့လူကိုပဲတိုးအုပ်စုကိုပဲတောင်းဝင်ယူမှုတောင်းဝင်ခံမှုပေါ့နော်အဲ့လိုမျိုးသွားတာကိုယ့်အကူသွားလို့လုံးဝမရအောင်အဲ့တော့ယူတို့ကတိုးရွှေ့ရတယ်ပေါ့နော်ဒါယူတို့ကခုဒါရွှေကိန်းကြီးတိုးနဲ့သွားတာ380ကျော်ကုန်တယ်တယောက်ကို380ကျော်ကုန်ပါတယ်ဒါပေမဲ့အဲ့ဒီ380ကျော်ကဟဲ့များလိုက်တာကုမ္ပဏီကအမျက်ကြီးစားရလို့မထင်ပါနဲ့တိုးကုမ္ပဏီကမရပါဘူးဒီဘူတန်ရဲ့အခွန်ကိုဟာအားများတရက်ကိုဘယ်လောက်ဆိုပြီးတော့ပေးရတာအခွန်ကြီးပဲတရက်ကိုကြီးအာ Google မှာဖတ်ရတဲ့လောက်ဆိုလို့ရှင်တော့200-250ပေါ့နော်တချို့နိုင်ငံတွေဆိုလို့ရှင်250ပေးရတယ်ဒေါ်လာ250ဒေါ်လာ250ဆိုတာ10သိန်းညီပါရှိတယ်မြန်မာငွေနဲ့လေမြန်မာငွေနဲ့10သိန်းညီပါရှိတယ်တရက်ကိုသူတို့ဘူတန်နိုင်ငံကိုပေးရတဲ့စေလူတစ်ယောက်အတွက်နော်2ယောက်ဆိုရင်သိန်း20အဲ့တော့
တော့ဝင်းကျင်မော်လေးရေလဲတေချာတော့ပေါက်စေးလေးပါပြီးတော့မသိဘူးခတ်မှန်းပြီးတော့တွက်ပြတာပေါ့လေအဲ့လောက်ပြရတယ်ဘူတန်ကအဲ့တော့သွားတော့အထင်သေးလို့မရဘူးနော်သူနိုင်ငံလေးကအေးအေးချမ်းချမ်းလေးဘာမှလည်းမရှိပဲနဲ့သွားရင်ဘာမှကုန်ကြမှာမဟုတ်ဘူးဆိုတော့မထင်လိုက်နဲ့ပေါ့နော်တရက်ဆယ်သိန်း blame ပေးရပေါ့အဲ့ဒီမှာတရက်လောက်ပို့နေခြင်းတော့နေလို့မရအောင်အာကားပေါ်တက်ရတော့မယ်ခိုးကြီးကဟိုကသွားမှာဒါလေပူပါရိုမျိုးကိုခရီးဆက်ကမှာပါအဲ့တော့အခုဘူတန်သွားချင်တယ်ဆိုလို့ရှင်တော့ရွှေကိန်းကြီးမှာဒီလာမယ့် February လ17ရက်နေ့မှာခရီးစဉ်တစ်ခုရှိတယ်အဲ့ဒီခရီးစဉ်ကတော့ဈေးသက်တာတယ်ယူရိုအခုလာတဲ့ခရီးစဉ်ကဒေါ်လာဘယ်လောက်ပါ2400ဒေါ်လာ2400မလို့380ကျော်ဝန်းကျင်ကျသွားတာပေါ့နော်အဲဒီ February 17ရက်နေ့မှာထွက်မယ့်ခရီးစဉ်ဆိုလို့ရှင်2400မကြတော့1900ကျော်ကျော်နဲ့သွားလို့ရတယ်အဲ့ဒါဆိုရင်ဈေးအများကြီးတက်တာပါတယ်အော်လောက်ပဲကြာမယ်380ဝင်းကျင်လောက်ပဲကြာမယ်အဲ့တော့ February အမီကိုရွှေကိန်းကြီး page ကိုဆက်သွယ်လို့ရပါတယ်ဒီပြီးလို့ရှိရင်ရွှေကိန်းကြီး travel ရဲ့ link လေးတွေချထားပေးမယ်ဘာမှတခြားဟာတော့ထပ်ကုန်စရာမရှိဘူးပေါ့နော်ဒီမှာကိုယ့်အကူဝယ်ချင်တဲ့ပစ္စည်းရလွယ်လို့ပေါ့လေအဲ့တော့ရွှေကိန်းကြီးကို passport ဟမ် passport တက်တန်းရှိရဆိုလို့ရှိရင်အခုတော့ပြောရင်အခုလိုက်လို့ရပါတယ်အဲ့တော့အခုယူတို့ကားပေါ်တက်ရပါတော့မယ်ဟုတ်ဟဲ့ဒါလေးပြူလေးပြလိုက်အောင်မနော်ကဲအားလုံးပဲတက်တာပါကားပေါ်တက်ပြီးခီးဆက်လိုက်ပါဦးမရှင်းဒီမှာကားဆောင်နေပြီ